အားလုံးပဲမင်္ဂလာပါဗျ။ဖနက်တိုင်းများအားလုံးစိတ်ချမ်းသာရင်ကိုယ်ယူကျန်းမာခြင်းတွေရှိကြပါစေ။ဒီနေ့တနေ့တော်ကိုလည်းမင်္ဂလာတရားတော်နဲ့ဒီကြံ့ကြံ့နေထိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းပါတယ်။ဒီနေ့မှာဖနက်တိုင်းများအားလုံးအတွက်တသက်တာကံအနေမြေကိုကျွန်တော်ပြောပြလာတာနောက်ဆုံးကြံတဲ့တောက်ကြသားသမီးတွေတသက်တာကံအနေမြေပြောဖို့ပဲကြံပါတော့တယ်။အဲ့တော့တောက်ကြသားသမီးတွေကိုကျွန်တော်တို့ဒီနေ့ချင်းစီလည်းပြောပြနေတာမဟုတ်ဘူး။မွေးတက်ကိနဲ့လည်းတွက်ပြနေတာမဟုတ်တော့ကျွန်တော်အခုပြောတာတွေကဂျိုအိတ်ဂျိုစားနဲ့ပြောနေတာဖြစ်တဲ့အတွက်ဒီလေးကြကြတော့ထွက်လာမှာမဟုတ်ဘူး။ရောက်နေတဲ့အလွဲချော်မှုတွေရှိနေတာမျိုးလဲကြုံရင်ကြုံနိုင်ပါတယ်။အဲဒါပထမဦးစွာတောက်ကြသားမျိုးတွေမွေးစားကနေ22နှစ်အတွင်းကတောက်ကြကြုံမှာအိတ်နေတဲ့အချိန်ကာလပါ။ဒီအချိန်ကာလဒီမှာကျွန်တော်တို့ကတောက်ကြသားမျိုးတွေနဲ့ကျမ်းမာရေးနဲ့ပညာရေးကိုကျွန်တော်တို့ဦးစားပေးပြောရမယ်ဆိုရင်ကျမ်းမာရေးနဲ့မွေးစားကနေ၄နှစ်အတွင်းကိုတော့တောက်ကြသားမျိုးတွေကျမ်းမာရေးကိုလူဆိုင်ပါ။အဲ့ဒီထိလောက်ပဲကျမ်းမာရေးနဲ့ခြူကြလွယ်တာမျိုးတွေ့ရပါတယ်။နေနေကြော်ဝါလို့အသက်22နှစ်ထိကတော့အရင်ဘဝတွေကနော်ဒါကျမကြီးနဲ့ပတ်သက်ပြီးခုခုလောက်ခဲ့တဲ့ဟိုသူဘာတရဝါကြီးနှင်းဆဲခဲ့တာမျိုးနော်သူတက်တက်ခဲ့တာမဒီလိုမျိုးလောက်ခဲ့တဲ့လူတွေကလွဲလို့ကျန်တဲ့လူတွေအတွက်22နှစ်ထိကကျမကြီးကမဆိုးလို့ပြောလို့ရပါတယ်ကုသလွယ်တဲ့ယောဂါတွေဒီလောက်ပဲဖြစ်တတ်တယ်မဖြစ်တော့မဟုတ်ဖြစ်လဲကုသလွယ်တဲ့ပျောက်ကင်းလွယ်တဲ့ယောဂါမျိုးတွေပဲဖြစ်လွယ်ပါလေဒါကတော့ကျမရဲ့အနေနဲ့တောက်ကြသားမျိုးတွေလည်း22နှစ်တိအာတာချက်လို့ပြောလို့ရပါတယ်။ကဲပြီးတော့ပညာရေးကတော့မဆိုးဘူးကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့အတိန်ဆောင်းတော့မခံပါဘူးအတိန်ဆောင်းမခံပါဘူးပညာရေးမှာမိမိတို့အနေနဲ့အမှောင်ရင်းမဖြစ်ဖို့လိုပါတယ်။ကျောင်းစတတ်ပြီဆိုတော့ထားတဲ့ကျောင်းနဲ့ကိုယ်နဲ့ဘလောက်အဆက်လဲဒီကြာမိပါတယ်အနေနဲ့ချိန်ဆပါသင်ပေးတဲ့ဆရာဆရာမတွေနဲ့ဒီကလေးနဲ့ဘလောက်ဒီအဆက်မှုရှိလဲဘလောက်ဒီအပေးယူမျှလဲဆိုတော့ချိန်ဆပါကလေးငယ်အနေနဲ့ပညာရေးပေါ်မှာတခုခုအဆင်မပြေတာနဲ့ပညာရေးပေါ်စိတ်ကုံသွားနိုင်တဲ့ဇာတာမျိုးရှိတယ်အဲ့ဒါကတောက်ကြသားမျိုးတော်တော်များများမှတွေ့ရတတ်ပါတယ်အဲ့တော့ဆရာဆရာမနဲ့အဆင်မပြေဘူးပေါ့ဒါမှမဟုတ်လေအိမ်မှာမိသားစုအတွင်းရေးမပြေလေကြဘူးပေါ့နော်ဟိုလင်မယားနဲ့ရောမိဘတွေကြက်ကြက်ဖြစ်နေတယ်အဆင်မပြေဘူးအလူတွေတောကတွေများလာရင်ဒီကလေးအတွက်ပညာရေးပေါ်မှာစိတ်နဲ့လို့မရတာလို့တအားဖြစ်တတ်ပါတယ်။အဲ့တော့တတိထားပါကျွန်တော်တို့ကလေးငယ်နဲ့ပညာရေးကို22နှစ်ထိမှအတင်းဆောင်မခံဘူးလို့ကျွန်တော်တို့တွေ့ရပါတယ်။ပြီးတော့ကလေးငယ်ကိုစည်းကမ်းတင်းကျပ်မယ်ဆိုရင်လည်းဒီကလေးငယ်ကအဲ့စည်းကမ်းတွေဘောင်တွေကလနာတွေကိုဖောက်ထွက်ပြီးလှုပ်ချင်တဲ့စိတ်ကပူပြင်းပြလာပါတယ်။အဲ့တော့ကလေးငယ်ကိုအာနာနဲ့အမိတ်နဲ့မအုပ်ချုပ်ပါနဲ့လို့ပြောကြပါတယ်။ဘလို့စီးအောင်မလဲဘလို့အသိအွဲ့မလဲဘလို့အပြော့အစွဲပြောရမလဲဆိုတာကိုမတိထားပါလို့ကျွန်တော်ဒီနေရာကနေပြောချင်ပါတယ်နော်ဘလို့ညင်ညင်တာတာလေးတင်းတွင်းမလဲဆိုတာကိုစဉ်းစားပါအထူးသဖြင့်ကလေးငယ်ရဲ့မိကောင်ပေါ့အရွယ်ဖြစ်တဲ့အသက်23နဲ့24နှစ်ကာလကနေအသက်20 21ကာလအတွင်းကိုတည်တည်ချာချာထိန်းကွန့်နိုင်မှပဲကလေးကပညာရေးလမ်းကြောင်းဖြောင့်ပြူးပါလိမ့်မယ်လို့ကျွန်တော်ဒီနေရာကနေပြောချင်ပါတယ်22နှစ်ကျော်သွားလို့22ကနေ29အတွင်းကဒီကလေးငယ်အတွက်ဘာဒီအားကောင်းနေလဲလို့ကျွန်တော်တို့ကြည့်တဲ့အခါမှာကလေးငယ်ရဲ့ပညာရေးအတတ်မွေးမှုပညာတွေတအားအားကောင်းနေတာကိုကျွန်တော်တို့တွေ့ရတယ်။အဲဒီတော့ဒီကလေးငယ်ကစိတ်ပါဝင်စားမယ်ဆိုရင်ကျောင်းပညာကရတဲ့ပညာအပြင်ဒီကျောင်းပညာကိုထပ်ပြီးတော့မုန်းမှန်တဲ့ပညာတွေထပ်ရတာဘုံပဲဖြစ်ဖြစ်ကျောင်းပညာမနေခဲ့ရတဲ့သူအနေထားနဲ့အခြားအတတ်မွေးအောင်ပညာကိုကြီးကြီးကျယ်ကျယ်ကျန်ကျက်တက်မြောက်တာမျိုးပဲဖြစ်ဒါဒီကအသက်22ကနေ29အတွင်းမှာပြီးပါလေ။နောက်ပြီးအဲ့ဒီကာလတွေကဆန်းလဲတအားပွန့်။ဆန်းလဲတအားပွန့်။အဲ့တော့ကိုကိုရန်ကမပြည့်စုံသေးတဲ့ကာလမှာဆန်းပွန့်ပြီးတော့အချစ်ကြီးမှမျောပါသွားတဲ့ဆိုရင်အိမ်အောင်ကြပြီးတော့ငငယ်ရွယ်နဲ့အိမ်အောင်ကြပြီးတော့ဘဝကြီးကမပြည့်မစုံသေးပဲနဲ့ရုံးကကန်ရတာမျိုးတွေလည်းဖြစ်သွားနိုင်ပါလေ။အဲ့တော့စားလိုက်တာကောင်းနေတယ်လူချစ်လူခင်တွေများနေတယ်အဲ့လိုတယောက်နဲ့တယောက်နဲ့တိတ်မကြိုးစားလိုက်ရပဲနဲ့အခြေအကံတွေအားကောင်းနေတယ်22ကနေ29ကာလကိုချစ်တော့ချစ်ပါလက်ထက်လောက်တဲ့ဒီမစင်းလာပါနဲ့လို့ကျွန်တော်တို့ကတော့ပြောခြင်းနဲ့ကြိုးစားရမယ့်အချိန်က29ထိကိုကျွန်တော်တို့ကပညာရေးမှာကြိုးစားပါအလုံးမှာလည်းနေရာတစ်ခုရအောင်ကြိုးစားပါဒီလိုကြိုးစားနေရတော့မှကံကမပေးသေးပါဘူးညာဝရိယတွေစိုက်ထုတ်နေတဲ့အချိန်မှာအိမ်အောင်ကြွားလို့ဆိုရင်အဆင်မပြေတာလည်းရှိလာနိုင်ပါတယ်။အိမ်အောင်ကြပြီဆိုတော့ဒီကလူလူလို့လို့တော့ဘလို့မှယုံလို့ကံလို့စူးစမ်းလို့မလွယ်ဘူးဆိုတော့သိပါလိမ့်မယ်။အဲ့ဒါလေးတော့စင်ငင်ဖို့ပါ
အဲ့ဒါပြီးတော့ကျွန်တော်တို့28ကနေ40နဲ့တောက်ကြသားသမီးတွေရဲ့အကောင်းဆုံးအချိန်မှာဝီဇာကနေကျွန်တော်တို့ဘဝနေဝင်ချိန်အထိကာလမှာအကောင်းဆုံးတောက်ကြသားသမီးတွေလို့ကျွန်တော်တို့ပြောလို့ရတဲ့အချိန်က28ကနေ42ပါ။တောက်ကြသားသမီးတွေရဲ့တကယ်ကိုရွှေရောင်လွှမ်းတဲ့ကာလတွေလို့ပြောလို့ရပါတယ်။ဒါကြောင့်အဲ့ဒီကာလတွေမှာတစ်ချိန်မို့တစ်ချိန်ကတော့ကံကမိမိကိုပေးပါလေ။လမ်းကြောင်းမှန်မို့တဲ့ပြီမဲ့ကိုလျှောက်ကြည့်ပါ။ဇူဝိုင်းနဲ့ပတ်သက်ပြီးအောင်မြင်မှုလမ်းကြောင်းပေါ်ရောက်နေတဲ့ရေရှည်တည်တဲ့အောင်မြင်ဝါးတစ်ဆင့်တစ်ဆင့်တိုးတက်အောင်မမိကိုယ်တိုင်ကြိုးစားပါ။ကံကတော့ပေးမယ်။ဉာဏ်ဝိရိယကတော့မမိရဲ့အပေါ်မှာမူတည်နေတယ်။ကံကတကယ်လမ်းကြောင်းပေါ်တင်ပေးပါလေ။အခွင့်အရေးဆိုတာကိုပေးပါလေ။တချိန်မကတဲ့အခွင့်အရေးမျိုးအဲ့ဒီ28ကနေ40နဲ့15နှစ်တာကာလအတွင်းမှာတေချာပေါက်ရနိုင်ပါတယ်။အဲ့ဒီအချိန်မှာတော့ကြိုးစားပြီးလမ်းကြောင်းမှန်ပေါ်ရောက်သွားတယ်။အဲ့ဒီအချိန်မှာမှအထုပ်အထည်နဲ့ဖြစ်သွားတယ်အဲ့ဒီအချိန်မှမှလုပ်ငန်းတစ်ခုခုအနေနဲ့ဖြစ်သွားအောင်လုပ်နိုင်လေဆိုရင်အသက်ကြီးပိုင်းကအလွန်ကောင်းသွားတတ်ပါတယ်အဲ့ဒီကာလမှာစူးစမ်းပါအဲ့ဒီကာလမှာတည်ဆောက်ပါစီးပွားရေးခိုင်မာအောင်လုပ်ပါလို့ကျွန်တော်ဒီနေရာကနေအထူးတိုက်တွန်းလိုပါတယ်ကံအလွန်ပေးနေပါလေလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့40နှစ်ကျော်ပြီး43 43ကနေ50အထိရ7နှစ်တာကာလကတောက်ကြသားသမီးတွေရဲ့အပြင်းထန်ဆုံးခံစားရတဲ့ကာလကအထီးကျန်တာပါနော်အထီးကျန်တာပါဘလို့အထီးကျန်မှုတွေရှိနေလဲနော်သားသမီးရှိနေလဲသားသမီးတွေကငါအားကိုးမရတော့ပါဘူးဆိုတော့အတွေးမျိုးဝင်သွားနိုင်တဲ့အထီးကျန်မျိုးအိမ်တော်မပြုတ်လို့ single life ဘဝနဲ့နေတဲ့လူဆိုလဲဒီအချိန်ကာလမှာငါအိမ်တော်ပြုတ်ခဲ့လိုက်ရင်ကောင်းသားငါညီကိုမောင်နှမတူတူမတွေနဲ့လည်းအလောက်ကြီးအစည်းမကပ်ပါဘူးငါဘဝကြီးကအထီးကျန်လိုက်တာဆိုပြီးတော့အထီးကျန်မှုလွန်လိုက်ချက်တဲ့အနေအထားမျိုးတွေကိုကျွန်တော်တို့ခံစားတတ်တဲ့ကာလပါအဲ့တော့အလုပ်တွေမှာလည်းစိတ်မပါတော့ငါမလုပ်ချင်တော့ဒါကြီးလုံးတွေလည်းဘာမှမလုပ်ဒီနေ့ဒီနေ့အဲ့လိုမျိုးအတွေးမျိုးဝင်လာနိုင်တဲ့ကာလပါအဲ့ဒီရှင်းတဲ့ကအကိုကိုတိုင်းကိုတည်တည်ချာချာလေးစိတ်ထဲမှာပြုတ်ပြင်းနေနေတတ်မှာပဲစိတ်ချမ်းသာမှုရနိုင်ပါတယ်အလုပ်ပိုင်းအဆင်မပြေဘူးလားအဆင်ပြေနေပါလိမ့်မယ်ဝေးကြီးလည်းအလောက်ကြီးတော့ညံ့နေမှာမဟုတ်ဘူးကုန်စရာလေးတွေထွက်စရာလေးတွေတော့ရှိနေမယ်43ကနေ50အတွင်းကဒါပေမဲ့အဲ့လောက်မဆိုးဘူးဒါပေမဲ့အဓိကကျွန်တော်ပြောလို့စိတ်ဓာတ်ပိုင်းဆိုင်ရာမှာအရန်ကြီးချွတ်ချုံကြသွားနိုင်တာဖြစ်တဲ့အတွက်အဓိကအလားကိုတော့ကိုကိုယ်တိုင်စိတ်အားတင်းထားပါလို့ကျွန်တော်ဒီနေရာကနေပြောချင်ပါတယ်ကဲအဲ့တော့50ကျော်သွားပြီ51ကနေ69ဒီအချိန်ကာလကတော့တောက်ကြသားသမီးတွေအတွက်ကျွန်တော်တို့တွေ့ရကြုံရမယ့်ကံကြမ္မာဘာဖြစ်နိုင်လဲဘလို့ဖြစ်လဲဆိုတော့နှမျိုးနှစ်ခွကျွန်တော်တို့ကပြောလို့ရတယ်အဲ့ဒီကာလကဘုဒ္ဓဘူဂျိုအိတ်နေတဲ့18နှစ်တာကာလပါဘာလို့50အကျော်သွားပြီးတော့51ကနေ62ခုံဆို18နှစ်လာဒီကာလကငငယ်တဲကတော့ကျွန်တော်တို့ကစီးပွားရေးကိုတီဆောက်ထားခဲ့တဲ့လူတွေလမ်းကြောင်းတစ်ခုပေါ်မှာအဆင်ပြေနေတဲ့လူတွေအတွက်ကအဲ့ဒီကာလကမဆိုးဘူးစီးပွားရေးနည်းနည်းလေးကျသွားတာမျိုးငွေကြေးနဲ့ပတ်သက်ပြီးနည်းနည်းမချောင်လဲတာမျိုးအလုပ်တွေနည်းနည်းလေးတန့်လို့ဖြစ်နေတာမျိုးတွေကြုံနိုင်တယ်အဲ့လိုမျိုးတွေဖြစ်နိုင်တဲ့အတွက်အဲ့ဒီကာလကနည်းနည်းလေးတော့ပြန်မှန်းရတဲ့ကာလဖြစ်နေတာပေါ့ကိုယ်တိုင်ကိုတူကိုယ်တိုင်ပြန်ကြိုးစားရတာမျိုးပြန်ရုန်းကန်ရတာမျိုးပြန်ပြီးတော့ကြာနေတဲ့စီးပွားရေးကိုပြန်ကောက်ဆွဲတင်ရတာမျိုးဖြစ်လို့ဒါလေဒါပေမဲ့စင်ပင်ကျွဲလောက်ရှိတယ်ဆိုတဲ့အနေအထားမျိုးဆိုတော့တိတ်မဆိုးဘူးအရင်တည်းကတော့လက်လုံးလက်စားနဲ့ဒီလိုပဲလုံးလက်ချလဲ ADD တင်းနေလို့တနေ့စားနဲ့စူးစူးကောင်းကောင်းမရှိတဲ့လူအောင်အဲ့ဒီကာလမှာချွတ်ချုံကြသွားရင်ပိုဆိုးသွားနိုင်တယ်ဘာဖြစ်လို့ကိုက51ကနေ60ကိုကိုလည်းကြတဲ့လူဖြစ်နေနော်အဲ့ဒီကာလမှာကိုကရုံးကန်နေရတယ်စူးစမ်းနေရတယ်ဟိုသားသမီးမှလည်းတကယ်ပြောလို့သားသမီးစိုးတွေကံကြမ္မာရအသားသမီးစိုးတွေရခဲ့တာတဲ့လူမျိုးဆိုရဒီကာလမှာတော်တော်လေးပြင်ပန်းတော့ကရောက်ဝနိုင်ပါတယ်အရင်ကတည်းကစူးစမ်းခဲ့ပါလို့ကျွန်တော်ပြောတင်တယ်အဲ68ကနေဘဝနေဝင်ချိန်အထိကြတော့တောက်ကြသားသမီးတွေကျန်တော်လေးအကုန်လွတ်ချပြီးတော့ဘာသာရေးကိုပဲလုပ်ပါလို့ကျွန်တော်ပြောတင်တယ်လောကီမှာနေစိတ်ညစ်စရာအများများတယ်ခွန်ရသားသမီးအားလုံးမှာတောက်ကြသားသမီးတွေအတွက်ပူဇော်တာကကောင်းခဲ့ပါတယ်အကုန်လုံးမဆိုဘူး25ရာခိုင်နှုန်းကောင်းရင်85ရာခိုင်နှုန်းကပူဇော်တာမကောင်းပါဘူးအဲ့တော့တဏ္ဍာရီမြတ်ငငယ်တွေကဘာသာရေးကိုအလေးအကျင့်လုပ်ပါခံနိုင်ရင်ရှိအောင်နေပါဘာလို့လဲကျမ်းမာရေးကလည်းအားနေသွားပြီလောကီနဲ့နော်သားသမီးမြင့်မြင့်တင်နေလဲကိုနဲ့အစည်းမကတ်တာဖြစ်လာနိုင်တယ်နော်အလုတ်ကင်မှာလည်းတန်းတန်းနဲ့မြောက်အလုံးမသေချာချာမမေရမရှိတော့တဲ့အနေအထားမျိုးလည်းဖြစ်သွားနိုင်တယ်။လောကီမှာနေပြီးတော့လောကီချမ်းသာနဲ့နေချင်ပါတယ်ဆိုတဲ့လူမျိုးတို့အဆင်မပြေတော့ဘူး။လောကုတ္တရာ
ဘက်ကိုကူးပြောင်းနိုင်တဲ့သူမျိုးကတော့အဆင်ပြေသွားနိုင်တယ်လို့ကျွန်တော်တို့မြင်ရတဲ့အတွက်ဘာသာရေးအခြေခံရှိပါလေလောကီကိစ္စတွေကိုတတ်နိုင်တဲ့လောက်စွန့်လွှတ်ထားပါဘာသာရေးလမ်းကြောင်းပေါ်ရှောက်ပြီးတော့တရားအလုံးနဲ့နေပြောအောင်နေပါလို့ကျွန်တော်မှားခြင်းပါတယ်ဘို့ဆိုရင်လောကီမှာပူပင်စရာတောကရောက်စရာစိတ်ဆင်းရဲစရာတွေနဲ့ဘဝနေဝင်ခြင်းကဖြစ်နိုင်လို့ပါအကုန်လုံးမဆိုးလို့ဘူး80 85ရာခိုင်နှုန်းကအဲ့လိုဖြစ်လာနိုင်တယ်ဒါလေးကိုတတိထားစေခြင်းတဲ့အတွက်အသက်68ကလည်းဘဝနေဝင်ခြင်းအထိကိုနည်းနည်းလေးသတိထားပါလို့ပြောလို့ရင်ကျွန်တော်တို့ဖြစ်ပါတယ်။နောက်တောက်ကြသားသမီးတွေရဲ့အိုသာသာအားနည်းချက်တွေရှိနေတဲ့အတွက်မိမိကိုယ်တိုင်မိမိချင့်ချင်ချင့်ချင်ပြီးတော့သွားပါအသက်ကြီးဆိုရင်ကိုဘာလုပ်အောင်လဲဆိုတော့အားလုံးကတော့တိလောက်ပြီလို့ကျွန်တော်ကတော့ထင်ပါတယ်ဗျ။နောက်ဒါကတော့ကျွန်တော်ကံအရပြောတာပါမူလာသာသာကောင်းနေတဲ့လူကလည်းအိုသာသာတအားကောင်းသွားနိုင်ပါတယ်။ကျမ်းမာရဲ့အနေနဲ့ကလည်းလုံးဝအဝလွန်မခံပါနဲ့တောက်ကြသားသမီးတွေ။အဝလွန်ရင်ဒုက္ခကြီးရောက်လိုက်နောက်ပြီးတော့အုံတော့အောင်အောင်ကျောင်းနဲ့ပတ်သက်ပြီးယောဂါတစ်ခုဖြစ်ရင်မပေါ့ပါနဲ့အဲဒီယောဂါတွေကကိုယ့်ကိုကောင်းကောင်းဒုက္ခပေးလာနိုင်ပါတယ်နော်အဲ့ဒါလေးကိုကျွန်တော် view စိုက်စေခြင်းနဲ့တူတယောက်စီကကူးဆက်တဲ့ယောဂါမျိုးတွေလည်းဖြစ်လွယ်ပါတယ်နော်ပြီးတော့ခန္ဓာကိုယ်ထဲမှာဟိုပေါ့အသေးတို့လိုဟိုဥမကြီးတို့လိုအဲ့လိုကလီစာနဲ့ပတ်သက်ပြီးမကောင်းတဲ့အချက်လေးတွေရှိနေတယ်တယောက်တစ်ယောက်နဲ့ကျွန်တော်ကွဲလွဲနိုင်တဲ့အတွက်ကျွန်တော်ဒီဒီကြကြပြောလို့မဖြစ်လို့မပြောတာပါကဲလောက်ဆောင်တော့သဘောပေါက်မလို့ထင်ပါတယ်။တောက်ကြတောင်းသီးပေါင်းကောင်းသောလူငယ်ဆန္ဒတွေကြည်ဝနိုင်ကြပါစေ။